လန်းဆက်ဝင်တေးတန်စဉ်သူများရင်းစားကိုလူချင်မိမကဲငါကြီးတော့တွေ့တယ်ကိုချစ်သူကိုကချစ်နေရဲ့ယူလို့စော်ကားခံရတာငါချင်းခံစားခံပြဝဲဆိုလို့ဝင်လာတာပါတက်ရှိလူတွေရဲ့အတွင်းစိတ်ကိုမိုင်းမပြတတ်ဘူးသူတပားပစ္စည်းကိုပိုးသွားတဲ့တခိုးတယောက်ရဲ့နှလုံးသားလိုမျိုးပေါ့ယနေ့ညမဟာ TV Channel မှာစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်ဇလန်းဆက်ဝင်တေးတန်စဉ်